ဒီဖုန်းကဒီရဲ့ဘက်မှာအမေးများနေတဲ့ဖုန်းပေါ့နော်လောလောဆယ်ကျွန်တော်စံပြီးထားတာကတော့300လောက်ရှိသွားပြီဆိုတော့ကျွန်တော်လည်း အရင်ဆုံးသူ့ရဲ့ဒီဇိုင်းဘက်အစပြောရမှာပဲဒီဖုန်းရဲ့ဒီဇိုင်းဘက်မှာထူးခြားတဲ့အချက်နှစ်ခုရှိတယ်ပထမတစ်ချက်ကနောင်မီးလင်းတာပေါ့နော်လူဝင်နောင်မီးလင်းတာမကောင်းတာဖုန်းနဲ့နောင်မီးလင်းတော့တော်တော်လေးလှတယ်ဒုတိယတစ်ချက်ကသူ့ရဲ့ဒီနောက်ကျောဘက်ဒီဇိုင်းကကျွန်တော်စီတီဂျက်တစ်ခုပုံစံနဲ့ဆင်တယ်လို့တရားကြည့်မယ်ဆိုရင်တော့အမြင်လေးဆန်းတယ်ပေါ့နော်ဒါရမလားဦးဆိုတော့တယောက်
ထွက်သွားတဲ့ design approach တကူကျွန်တော်ကြိုက်တာပေါ့နော်။ကင်ရတဲ့ hand feeling ကဘယ်လိုရှိလဲဆိုတော့ခကြီးကြီး phone လုံးကိုကင်တာကလည်းတူတယ်။နည်းနည်းလေး weight ရှိတယ်။နောက်ပြီးသူ့ရဲ့ bevel frame က flat frame ။နောက်ပြီးတော့ display ကလည်း flat display ဆိုတဲ့အတိုင်းပဲကျွန်တော်ဘောက်စီ design ဘက်ကိုပို့ရောက်သွားတယ်။အဲဒီကြောင့်လက်တက်ဖတ်တဲ့နဲ့သုံးလုံးကတော့တေချာပေါက်အဆင်မပြေဘူး။သူ့ရဲ့ volume button တွေကဒီ frame မှာနည်းနည်းလေးကတ်လွန်တယ်ပေါ့နော်။နောက်ပြီးတော့သူ့ရဲ့အရှိတ်ဘက် display တွေချင်းတွေ bezel တွေ size ကတော့ကျွန်တော်ပုံမှန်အတိုင်းပဲ။အဲ့တော့သူ့ရဲ့နောက်မီးလင်းတဲ့ဒီအနောက်ဘက်က AED strip တွေကဘယ်လိုမျိုးသုံးလို့ရလဲဆိုတော့ incoming call တွေ notification တွေနောက်ပြီးတော့ setup တွေအဲ့ဒါအပြင်ပေါ်မှာကျွန်တော်တို့ gain ဆော့တဲ့အချိန်တွေနောက်ပြီးတော့အားသွင်းတဲ့အချိန်တွေမှာဒီမျိုးကိုကျွန်တော်သုံးလို့ရတယ်။အဲ့ထဲမှာတစ်ခုချင်းစီကိုကျွန်တော် category ကြီးပြန်ခွဲပြီးသုံးလို့ရအောင်လုပ်ပေးထားတယ်ပေါ့နော်။ဆိုတော့ဒီမီးလင်းတဲ့ပုံစံကတော်တော်လေးလှတယ်လို့သူကအယောင်900အထိပြောင်းလို့ရတာတော့ကျွန်တော်သဘောကျတယ်။ဒါမှမမိတော့ဆိုရင်တော့ဗျာဒီ Pova 3 တုံးကသူတို့ဒီ limited edition ဆိုပြီးအပြာရောင်မှာနောက်မီးလင်းတဲ့ design ကိုသူစပြီးတော့တုံးလာတယ်။အဲ့ကနေပြီးတော့ဒီလို level တစ်ခုထိသူတို့ push လုပ်လာရပေါ့နော်။ဒါသူတို့လိုချင်တဲ့ level တစ်ခုပုံစံထိရောက်လာပြီလို့တော့ကျွန်တော်ကတော့ထင်တယ်။ဘာပဲပြောဒီဈေးတန်းဝင်ချင်မှာဒါမျိုးပါလာတာကကျွန်တော်အတွက်ဆိုရင်တော့ဒါချီကျူးရလိမ့်မယ်။တခုတော့ရှိရဒီမီးတွေကိုကျွန်တော် software control နဲ့ကောင်းကောင်းအမြဲလင်းနေအောင်မျိုးတို့တခုခုပေါ့နော်။ဒီထက်ပိုတုံးလို့ရအောင်သူလုပ်ပေးနိုင်ရင်တော့ဒါပို့ပြီးတော့သဘောကျဖို့ကောင်းလိမ့်မယ်။သူရဲ့ display size က 6.8 လက်မှာဆိုတော့ဒါ display size ခက်ကြီးကြီးကြိုက်တဲ့သူတွေသဘောကျလိမ့်မယ်ပေါ့နော်။ပန်တွေက IPS LCD ပန်နဲ့နောက်ပြီးတော့ကျွန်တော်တို့ 120Hz high refresh ထိပါလာမယ်။သူရဲ့ brightness ကကျွန်တော်တို့တော်ရုံနေအောင်အောက်လောက်မှာသုံးလို့အဆင်ပြေတယ်။ fan run 18 nits သူထည့်ပေးထားတယ်။နောက်ပြီးတော့ test sampling rate အနေနဲ့ဆိုရင် 280Hz သူပါလာတယ်။လောလောဆယ်တခြားတစ်ခုကတော့သူ့ရဲ့ display က IPS LCD ဖြစ်နေပေမဲ့လည်းမုံမွဲချောချောတော့မဖြစ်တော့ဘူး color ဆူဆူတောက်တောက်ဖြစ်တဲ့ဘက်ကပိုရောက်တယ်ပေါ့နော်ဆိုတော့သူ့ရဲ့ overall display ဘက်မှာကျွန်တော်အနေနဲ့အများကြီးတော့ပြောစရာမရှိဘူးအဓိကကတော့ဒီဖုန်းကသူ့ဈေးတန်းဝင်ချိန်မှာ gain ဆော့လို့အဆင်ပြေတဲ့ဘက်ကိုပို့သွားထားတဲ့ဖုန်းဆိုတော့ဟို chip ဘိုင်းမှာလည်းအရင်ကြီးနိုင်မနေဘူးဗျာ media tag ရဲ့ dimensity 6080ကိုသူသုံးပေးထားတယ်ပေါ့နော် ram အနေနဲ့ကတော့ကျွန်တော် 8GB ကိုမှ extension နောက်တဲ့ 8GB ထည့်လို့ရမယ် storage အနေနဲ့ကတော့ 256GB ထိပါလာတယ်နောက်သူက gain ဆော့ဖို့ပို့အားပေးထားရဆိုတဲ့အတိုင်းပဲသူက cooling system ဘိုင်းကိုလည်းသူနှမျိုးသုံးပေးထားတယ်ပေါ့နော် vapor chamber ရဲ့နောက်ပြီး heat sink ကိုသူနှမျိုးသုံးပေးထားတာဆိုတော့ဒီဖုန်းကထွက်လာတဲ့အပူတွေကိုအဲ့ vapor chamber နဲ့ heat sink နှမျိုးပေါင်းထားတဲ့cooling area 12,900 mm² ရှိရပေါ့နော်အဲ့ဒီနေရာထွက်လာတဲ့အပူတွေကိုပြန်ထိန်းပေးထားတာကအလုပ်ဖြစ်တယ်လို့ပြောရမယ်။ဒါကြောင့်လဲဆိုတော့ကျွန်တော် 30-32°C ရဲ့ဝန်းကျင်ရှိတဲ့အခန်းထဲမှာ Wi-Fi နဲ့သူ့ရဲ့ gain ပေါ့နော်ကျွန်တော် gain 3မျိုးကိုဆန်းစော်ထားတယ်။ Mobile Legion ရဲ့ PUBG ရဲ့ WireRift ကိုဘယ်လောက်ဆန်းစော်ထားလဲဆိုတော့ကျွန်တော် 3 နိုင်ဝန်းကျင်လောက်ထိဆန်းစော်ထားပါပေါ့နော်။အဲ့ဒီအချိန်မှာဖုန်းကမပူလာဆိုတော့ Nuit တိတော့ရှိတယ်ဒါပေမဲ့တာမန်ထက်ပို့ပြီးတော့ပူလာတာမျိုးတွေ frame rate drop ဖြစ်ပြီးတော့မနိုင်တာမျိုးတွေတော့ကျွန်တော်မတွေ့ရအောင်benchmark အနေနဲ့ဆိုရင်သူ given set မှာ single core ကို952ထိရတယ် multi core ဆို1946ထိရတယ်နောက်ပြီးကျွန်တော် gain sensor ထားတဲ့နေရာမှာလည်း PUBG ကို HD နဲ့ high ထိရတယ်နောက်ပြီး WireRift မှာဆိုရင်တော့ကျွန်တော်တို့ဟို120 frame per second အထိတင်ဆော့လို့ရတယ်အဲ့လိုတင်ဆော့မယ်ဆိုရင်သူ graphic ကို high ထိပဲပေးဆော့တယ်ဒါပေမဲ့ကျွန်တော်ပြောနေကြတဲ့အတိုင်းပေါ့နော်ဒီ WireRift က 60 frame per second ထိပဲ support လုပ်ပေးထားတဲ့အခါကျတော့ကျွန်တော် 60 frame per second ကိုဆင်းဆော့ရလိမ့်မယ်အဲ့လိုမျိုးဆင်းဆော့ရင်တော့သူ super high ထိရတယ် mobile legend မှာဆိုရင် graphic ကို high နဲ့ frame rate ကို ultra ထိရတယ်ဆိုတာကတော်တော်လေးမစိုးဘူးနောက်တစ်ချက်ကဒီဖုန်းက Free Fire နဲ့ collaboration လုပ်ထားရဆိုတဲ့အတိုင်းပဲသူ့ရဲ့ theme စီနောက် wallpaper တွေနောက်ပြီး window တွေမှာဒီ Free Fire နဲ့ပတ်သက်တဲ့အတန်တွေ icon တွေ application icon တွေသူထည့်ပေးထားရပါတော့ဒါကတော့ Free Fire ကြိုက်တဲ့သူတွေသဘောကျလိမ့်မယ်လို့ထင်တယ်အဲ့တော့ကျွန်တော်ကင်မရာဘိုင်းသွားလိုက်အောင်ကင်မရာဘိုင်းကတော့ဒီဖုန်းမှာကျွန်တော်ပုံမှန်ပဲလို့ပြောလို့ရတယ်ဘာကြောင့်လဲဆိုတော့သူ့ရဲ့ main sensor 50 megapixel main sensor အဲ့ဒါအောင်မှာ depth sensor 0.08megapixel depth sensor သူထည့်ပေးထားရပါတော့ဆိုတော့ဒီနေရာမှာကျွန်တော် 0.08 megapixel depth sensor ဆိုတာပုံမှန်လေးပြောမယ်ဆိုတော့ဒါ software နဲ့ optimize လုပ်တဲ့
lau be shima. Aisa jono ultra wide tape bilai macam jono pobiyo simpeli melo tene. So jadi ada lau kalau jono daylight di maka tu kala nene pure apa ku poyau de. Nabiyo jono night moon aja macam soin. Tidis nene yore, noise nene lepare. Noise nene lepare so macam mati dau biar. Time kala tene tu nene lepang doale. Tercari features ni nene soin jono video jahibu tu frame sura tu features ati pala me. Acai semua jono scan shop sura features be. Ti features kah jono ti kongi ku chainai dana tu AI ni biar ti kongi ku ponsa senam yodi pang lu yang lu pita lah. Totally mai de. Nabiyo tu AI algorithm le totally ni nene sura lu pita biar me. Pihak audio band atau juga studio speaker itu berita lah. Tapi ada yang kau tahu ni ambil mesin dulu, cina di high res ko ma wireless jarak sura garo cina tapau jarak. Nampak 2.5 mm headphone jepala alam so. So battery band atau 5000 mAh pala me dah cina gaming test sensor tahat lau soin tu ye time sisi ADI le power efficient total EP dari rupiah me. Pada orang so senang lau di cina on second time jarak. Tama cina apa yang tu me soin sisi 8W all round fast charge power tu ada yang bosoin tak apa yang tu me soin desa kami ni belajar. Kutekno MMBBA official pada nampi tu abis surat di Pova series tiga BPP, kamu tuan ni pro BPP UMS soin MMBBA di M5 tiga ko, kasangku benih lo leh tiar eh, terusai kuar di Tecno Pova tu aji lo leh ya bay. So di Tecno Pova 5 Pro 5G, Pova series ko ma pro soe kau sini tu ti turu push lo lah tado, tercu ni ale malah pobiyo Q sai lah, teri thami de, tu tu de tak kulen bang tepi lah, ni le de, di naw milen eh hal ini karo, aku ke lungen de, tapi jalan aku ponsa pagu tu yang tuar dah eh. So tu sejauh ni mah di phone aku main soin, orang orang tercapau tepi sini dah main phone ni mah payah lo berpihon, asal ni cipet aje tu amnya ite malah dia.